တရင်ပသက်များလုံးမဲ့မင်္ဂလာပါခင်ဗျာကျွန်တော်တို့ဂျီဇက်တရင်ချန်နယ်မှာဒီကနေ့နောက်ဆုံးရတရင်များကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်တရင်တက်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်တက်ဆက်မှုလေးကိုအဆုံးထိကြည့်ရှုနားဆင်ပေးဖို့မြေတားရက်ခံအပ်ပါတယ်ခင်ဗျာအခုတကပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တရင်ကတော့တောင်တွင်းကြီးမျိုးနယ်ကပတ်ဆာ18ထဲမှာတချက်ကြီးအောင်မျိုးသူဆိုသူအားတရင်မိုးပေါ်ကြီးနဲ့လုံချုံရေးရရှိများမှထိုးချိတ်ရိုက်တဲ့တဲ့ပြင်တည်ဆုံးဆိုတဲ့တရင်ကိုတင်ဆက်ပေးကြပါတယ်မကွေးတိုင်းတောင်တွင်းကြီးမြို့နယ်ကပတ်ဆာ18တပ်ထဲမှာတချက်ကြီးအောင်မျိုးသူဆိုသူအားတရင်မိုးပေါ်ကြီးနဲ့လုံချုံရေးရရှိများမှထိုးချိတ်ရိုက်တဲ့တဲ့ပြင်တည်ဆုံးသွားကြောင်းတတွင်းနီးဆက်သူပြည်သူတို့မှတရင်ပေးပို့လာပါတယ်တကွဲတချက်ကြီးအောင်မျိုးသူကိုတရင်မိုးနဲ့လုံချုံရေးရရှိများကဝိုင်းပြီးထိုးချိတ်ရိုက်နေပြီးလုံချုံရေးကင်းကိုပြန်ပို့လိုက်တယ်နောင်နေမနေ့ကျအောင်မျိုးသူမှကင်းထဲမှာတည်ဆုံသွားပါတယ်။အခုလိုတည်ဆုံသွားတာကိုယောဂကြောင့်တည်တားလို့ဆစ်ဆစ်ချက်ထွက်ထားပါတယ်။တကယ်တော့အောင်မျိုးသူကဒဏ်ရရှိများထိုးချိတ်ရိုက်နှက်မှုကြောင့်ဒဏ်ရများစွာဖြင့်တည်သွားတာဖြစ်တယ်။တက်တွဲမှလည်းတက်ပြေးတွေများနေပါတယ်။အဲဒါကိုရရှိပိုင်းတွေကဖုံးကွယ်ထားပါတယ်။တက်တွဲမှလည်းမိသားစုရှိတဲ့ဒူလောက်တာရှိပါတော့တယ်။တက်တွဲစည်းလုံးမှုအတော်လေးပြက်ပြားနေပါတယ်လို့ပြောလာပါတယ်။ဆက်လက်ပြီးဓာတ်မှန်တင်ဆက်ပေးခြင်းတဲ့တင်ကတော့အမေရိကန်ဒေါ်လာဈေးမြင့်တက်မှုကိုမထိန်းနိုင်တော့သောစကောင်းစီဘိုးဘန်ကနိုင်ငံခြားငွေရောင်းဝယ်နယ်ဈေးကစားတဲ့ Facebook Pay နဲ့ Internet ဆက်မျက်နှာ16ခုကိုဖော်ထုတ်ရေးယူမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။အမေရိကန်ဒေါ်လာဈေးမြင့်တက်မှုကိုမထိန်းနိုင်တော့တဲ့စကောင်းစီဘိုးဘန်ကဒေါ်လာရောင်းဝယ်နယ်ဈေးကစားတဲ့ Internet ဆက်မျက်နှာနဲ့ Facebook Pay 16ခုကိုရေးယူမှာဖြစ်ကြောင်းထုတ်ပြန်ပါတယ်။မေလ16ရက်နေ့မှာစကောင်းစီရဲ့ဘိုးဘန်ကထို့သို့ကြေညာလာခြင်းဖြစ်ပြီးနိုင်ငံခြားငွေများရောင်းဝယ်ပြီးဈေးကစားတဲ့ Internet ဆက်မျက်နှာနဲ့ Facebook Pay 16ခုကိုရေးယူမှာဖြစ်ကြောင်းသိရပါတယ်။အဆိုပါ Facebook Pay နဲ့ Internet ဆက်မျက်နှာများမှာတရားမဝင်နိုင်ငံခြားငွေများရောင်းဝယ်၍ကစားနေသူများကိုနိုင်ငံခြားငွေစီမံခန့်ခွဲမှုဥပဒေပုံမှန် 38 နဲ့ 40 နှစ်ပြင်အများပြည်သူအကျိုးထိခိုက်စေတဲ့အတွက်ရာဇသက်ကြီးပုံမှန်ဥပဒေများနဲ့ပါရေးယူသွားမယ်လို့စကောင်းစီဘိုးဘန်ကဆိုပါတယ်။လက်ရှိမှာဈေးကွက်တွင် American Dollar လင်း 4,200 ကျော်ရှိနေပြီးယင်းသို့ဒေါ်လာတန်ဖိုးမြင့်တက်နေရခြင်းမှာပြည်တွင်းဝယ်လိုအပ်တဲ့လုံလောက်တဲ့ဒေါ်လာငွေကြေးမရှိခြင်းစကောင်းစီကဒေါ်လာရောင်းချပေးမှုမရှိတော့ခြင်းတို့ကြောင့်ဖြစ်ကြောင်း Facebook Pay နဲ့ Internet ဆက်မျက်နှာများကိုရေးယူရုံများနဲ့ဒေါ်လာတန်ဖိုးကျဆင်းစရာမရှိကြောင်း UMFCCI မှစီးပွားရေးသမားတဦးကရှင်းပြပါတယ်ဘိုးဘန်ကလည်းသူတို့လောက်တာလဲနီလန်းကုန်နေပြီဆိုတော့ဒေါ်လာဈေးတက်မထိန်းနိုင်တော့ထင်ရမြင်ရရှောက်လုပ်တဲ့သဘောပဲအခုဒေါ်လာတန်ဖိုးတက်တာကပြည်တွင်းမှာဒေါ်လာရှားလာတယ်စကောင်းစီဘိုးဘန်ကလည်းအရင်လိုထုတ်ကိုမရောင်းနိုင်တော့ဘူးဒေါ်လာကပြင်ပပုပ်လိကစီးပွားရေးသမားတွေလက်ထဲမှာကိုတော်လေးနေပါလာတာစီးပွားရေးက3နှစ်ကျော်လာတော့နလန်းမထူးနိုင်အောင်ပြင်းနေတာကြောင့်အဓိကပါ Facebook Pay နဲ့ Internet ဆက်မျက်နှာတွေကိုရေးယူုံနေတော့ဒေါ်လာတန်ဖိုးမကျနိုင်ပါဘူးတိမ်မကြခဲ့ American Dollar 9000ကျပ်ကတော့ဖြစ်သွားပါလိမ့်မယ်လို့ UMSCCI မှာစီးပွားရေးသမားကတုံ့တက်ပြောဆိုပါတယ်နောက်ထပ်တမန်တင်ဆက်ပေးခြင်းတဲ့တွင်ကတော့စကောင်းစီလက်အောက်ခံ BGA ထိန်းချုပ်ထားတဲ့နေမြေတွင်းရှိဂျာပြန်လုပ်ငန်းများကနှစ်စဉ်အမေရိကန်ဒေါ်လာ 3.8 ဘီလီယံလိမ့်လည်နေပြီး BGF ကဒေါ်လာ 1,900 ကျော်ရရှိလို့ USIB ပြောဆိုတဲ့တွင်ကိုတင်ဆက်ပေးကြပါတယ်။အကြမ်းမဲ့စကောင်းစီလက်အောက်ခံ KNL ကြားဆောင်တပ်ဖွဲ့ BGF ကထိန်းချုပ်ထားတဲ့နေမြေတွင်းမှာဂျာပြန်လုပ်ငန်းများကနှစ်စဉ်အမေရိကန်ဒေါ်လာ 3.8 ဘီလီယံလိမ့်လည်နေပြီး BGF ကဒေါ်လာ 1,900 ကျော်ရရှိနေကြောင်း US Institute for International Peace USIP မှမြန်မာနိုင်ငံဆိုင်ရာဒါရိုက်တာဂျေဆန်တာဝါကမေလ22ရက်နေ့OCCPR တို့ပြောဆိုလိုက်ပါတယ်ဘုံမကြီးစောချစ်သူဦးဆောင်တဲ့ BGF တို့အကြီးမားဆုံးအမြန်ငွေဟာတရုတ်ရစုရဲ့ခိုင်းမြကြောတောင်းနောက်ခံပြုထားတဲ့ online casino နဲ့ online ကြပြန့်လုပ်ငန်းများမှာဖြစ်ကြောင်း BGF ထိန်းချုပ်ထားတဲ့ online ရစုရဲ့ခိုင်းမြကနှစ်စဉ် American Dollar 3.8 ဘီလီယံရရှိနေပြီး BGF American Dollar 1,900 ကျော်ရရှိနိုင်ကြောင်း US Institute for International Peace USIP မှမြန်မာနိုင်ငံဆိုင်ရာ Director Jason Tower ကပြောဆိုပါတယ်ရှမ်းပြည်နယ်မြောက်ပိုင်းမှာတရုတ်ရဲ့နှိမ်နင်းမှုများကြောင့် online ငွေလိမ့်လည်ကြပြန့်ခိုင်းမြဟာကင်းပြည်နယ်သို့ရွှေ့ပြောင်းနေပြီးစတက်လာအောက်ခံနဲ့ကြားဆောင်တဲ့ BGF ခေါင်းဆောင်ဗိုလ်မှူးကြီးစောချစ်သူမုတ်တုံတင်ဝင်းဆိုင်းကျော်လာရောဂျာခင်တို့ကအဓိကပါဝင်ပတ်သက်နေသူများဖြင့် American United States Institute of Peace at USIP ကဧပြီလ22ရက်နေ့မှာစီရင်ခံဖော်ပြခဲ့ပါတယ်တရုတ်နိုင်ငံရဲ့ရေးမှုများကြောင့်ရှမ်းပြည်နယ်မြောက်ပိုင်းနဲ့တရုတ်မြန်မာနယ်စပ်တစ်ချောင်းမှာရှိတဲ့ online ငွေလိမ်ခိုင်းများဟာလုပ်ငန်းများကိုပိတ်သိမ်းကာကရင်ပြည်နယ်သို့ပြောင်းရွှေ့နေကြောင်း online ငွေလိမ်လည်ကြတဲ့အစိုးဖွဲ့ကလာအိုနဲ့ကမ္ဘောဒီးယားနိုင်ငံတို့မှပြန်လည်စုစည်းတည်ထောင်နေကြပြီးအချို့မှာရှမ်းပြည်နယ်ရှေ့ပိုင်းတာချီလိမ်မှာရှိတဲ့ UWSA နဲ့မိုင်းလားပွဲများထိန်းချုပ်ထားတဲ့နေရာများမှာလုပ်ငန်းများပြောင်းရွှေ့လုပ်ကိုင်ကြကြောင်းသို့တော့အများစုသော online ငွေလိမ်ခိုင်းများဟာတိုင်းမြန်မာနယ်စပ်ကရင်ပြည်နယ်သို့ရွှေ့ပြောင်းကာစတက်လောက်ကန် BGF များကကာကွယ်ပေးခဲ့ကြောင်းသိရပါတယ်။ကရင်ပြည်နယ်မှာပြောင်းရွှေ့နေတဲ့ online ငွေလိမ်ခိုင်းများကအမေရိကန်နိုင်ငံကိုပြတ်မှတ်ထားလာပြီးအမေရိကန်ဆိုရနေတဲ့မြန်မာအင်ဒီဂျင်းနိုင်ငံများနဲ့တူနိုင်ငံပေါင်းစုံပါဝင်တဲ့ရာဇဝဲနိုင်ငံရေးဖွဲ့များကိုဖွဲ့စည်းရန်တိုက်တွန်းရမှာဖြစ်ကြောင်း USIP ကအကြံပြုခဲ့ပါတယ်။2023ခုနှစ်မေမှ2024ခုနှစ်ဇန်နဝါရီလတွင်ချန်ပီယံနယ်မြောက်ပိုင်းကိုကန်မိုင်းလာနယ်ဝါနယ်မြေများရှိနယ်စပ်တစ်လျှောက်ရှိငွေလိမ်ခိုင်းများကိုတရုတ်နိုင်ငံကရေးယူခဲ့ကြောင်းတရုတ်နိုင်ငံရဲ့သဘောတူညီချက်ဖြင့် MNDA နဲ့မဟာမိတ်တပ်များက
စကောင်းစီလောက်ခံကိုကန့် BGF ကိုမောင်းထုတ်နိုင်ခဲ့ပြီးစစ်တပ်စခန်းရာပေါင်းများစွာကိုလည်းသိမ်းပိုက်နိုင်ခဲ့ကြောင်းတရုတ်ကဖမ်းဆီးထားတဲ့ကိုကန့် BGF ခေါင်းဆောင်များကိုစစ်စေးမင်းများမှုမှရရှိတဲ့ချက်လက်များပေါ်ခြေခံ၍မြန်မာစစ်တပ်မှအကြီးတန်းရရှိများကိုဖမ်းဆီးရေးယူရန်တရုတ်အနာပိုင်များကမြန်မာစစ်ကောင်းစီကိုဖိအားပေးနေကြောင်းသိရှိရပါတယ်။ကင်းပြည်နယ်တွင်းများရီမြို့နေတဝိုင်းမှာငွေလိန်ကိုင်းနဲ့ပတ်သက်တဲ့တရုတ်နိုင်ငံသား900ကျော်ကိုပြန်လည်လက်ခံရေးတွာတရုတ်အနာပိုင်များကမြန်မာစစ်ကောင်းစီထိုင်းအနာပိုင်များနဲ့အတူပူးပေါင်းဆောင်ရွက်ခဲ့ကြောင်းတို့ရမှာရှမ်းပြည်နယ်မြောက်ပိုင်းကဲ့သို့ငွေလိန်ကိုင်းများနဲ့ပတ်သက်တဲ့ KNBG ခေါင်းဆောင်များအခြားပြည်သူစစ်ခေါင်းဆောင်များကိုဖမ်းဝင်ရထုတ်ခြင်းမရှိကြောင်းသိရပါတယ်။လက်တလော့ KNB နမှာတရုတ်များဥဆောင်တဲ့အွန်လိုင်းငွေလိန်လေကိုင်းများကြီးထွားလာနေကြောင်းအွန်လိုင်းငွေလိန်ကိုင်းများကိုလက်ခံရမှာ BGI ရဲ့အဓိကခေါင်းဆောင်3ဦးကအဓိကပါဝင်နေကြောင်း USIB ကဆိုပါတယ်။ KNA တွင်ပြောင်း BGI ရဲ့အဓိကခေါင်းဆောင်ပုဂ္ဂိုလ်3ဦးဖြစ်တဲ့ဗိုလ်မှူးကြီးစောချစ်သူ၊ဗိုလ်မှူးမုတ်တုံနဲ့ဗိုလ်မှူးတင်ဝင်းတို့ဟာတရုတ်အွန်လိုင်းငွေလိန်ကိုင်းများကိုလက်ခံရမှာအဓိကပါဝင်သူများဖြစ်ကြောင်းဗိုလ်မှူးတင်ဝင်းကတရုတ်ရစွဲကိုင်းများတို့အားထိုင်းနိုင်ငံမှာလျှက်စစ်မီးနဲ့အင်တာနက်လိုင်းရရှိစေရေးဆောင်ရွက်ပေးကြောင်းဗိုလ်ချုပ်သူနဲ့တူဗိုလ်မှူးတင်ဝင်းကတရုတ်ငွေလိန်ကိုင်းများထံမှအကျိုးများများနဲ့ထောက်ပံ့မှုများကိုစုစည်းရယူကြောင်းသိရှိရပါတယ်။ဒါ့ပြင်နာမည်ဆိုးနဲ့ကြော်ကြားတဲ့ KK Bad Project ဟာအမေရိကန်လူမျိုးများကိုပြင်းမှတ်ထားတဲ့လိန်လေလေပြားမှုများမှာကြီးကြီးမားမားပါဝင်ပတ်သက်နေကြောင်း BGF ဗိုလ်မှူးတင်ဝင်းဟာဟွာညာ Project မှာ KNLM Roger Khin နဲ့တူပါဝင်ခဲ့ကြောင်း USIP ကဖော်ပြထားပါတယ်။ Online ငွေလိန်ကိုင်းများလဲပတ်နေတဲ့နေရာများမှာအလွန်အမင်းလူဝင်ရေချိုးဖောက်မှုများရှိနေပြီးဒုတိယဗိုလ်မှူးကြီးမုတ်တုံးဟာလည်းစောချစ်သူနဲ့တူဒီကဥဆောင်ပါဝင်သူဖြစ်ကြောင်းဖော်ပြထားပါတယ်။ဒါပြင် DKBA မှာစိုင်းကျော်လာကလည်းဂျာပြန်လုပ်ငန်းများမှာဒီကကျိုးလွန်သူဖြစ်ပါဝင်ကြောင်းစိုင်းကျော်လာဟာရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပြီးရခင်ကရာဇဝဲမတန်ရှိသူဖြစ်ကြောင်း၎င်းက2019နှစ်မှာ KNB နယ်သို့ရွှေ့ပြောင်းနေထိုင်ပြီးနောက် DKBA ခေါင်းဆောင်ဗိုလ်မှူးချုပ်ဖြစ်ပေါ်ထွက်လာခဲ့ကြောင်း၎င်းကတရုတ်မာဖီးယားဂိုင်းကုမ္ပဏီကိုတရုတ်နိုင်ငံမှာမဲဆောက်သူ2019နှစ်မှာပြောင်းရွှေ့စေခဲ့ပြီးထိုက်ချန်းဆောင်ကိုထူထောင်ခဲ့ကြောင်းအဆိုပါငွေလိန်လေဂိုင်းမှာရှိတဲ့ဆောင်ဟာတောင်ရင်မြကန်ပေးမှာထိုင်းနိုင်ငံမှာရှိတဲ့ဝက်ချောင်း Property ချေပြန်ကြောင်း2019နှစ်အစောပိုင်းမှာလုပ်ငန်းများအလွန်အမင်းကြီးထွားလာကြောင်းသိရပါတယ်online ငွေလိန်လေကိုင်းများနဲ့ဆက်ဆက်နေတဲ့ KNLA ပို့ကိုများမှာ KNU တမဟခေါ်မှဇောရော်ဂျာခင်ဖြစ်ကြောင်း KNLA တမဟခေါ်မှအကြီးတန်းရရှိရော်ဂျာခင်ဟာနာမည်ဆိုးနဲ့ကြော်ကြားတဲ့တရုတ်စီမံကိန်းမှာပါဝင်ပတ်သက်နေတဲ့အဓိကပို့ကိုဖြစ်ကြောင်းအဆိုပါစီမံကိန်းမှာ BGF ပို့မှုတင်ဝင်လဲပါဝင်ကြောင်းရော်ဂျာခင်ဟာ KK Bad Project မှာပါဝင်ပတ်သက်တယ်လို့လည်းဆိုထားပေမဲ့လည်းတသက်မရှိသေးကြောင်းရော်ဂျာခင်ဟာ DKBA နဲ့ပူးပေါင်းဆောင်ရွက်တဲ့ Trans Asia International Company ကိုထိန်းချုပ်တဲ့တရုတ်မာဖီးယားအဖွဲ့နဲ့အဓိကပူးပေါင်းလုပ်ကိုင်ကြောင်းဖော်ပြထားပါတယ်ကင်းပြည်နယ်မှာရှိတဲ့လိန်လေဖွဲ့စည်းအများစုဟာစောချေတူရဲ့နေကြဆောင်တပ်ဖွဲ့ဒိန်ချုံနေမြေများမှာလဲပတ်နေပြီးယခုက BGF ကို KNA ဖြစ်အမည်ပြောင်းထားကြောင်းတပ်ဖွဲ့ဝင်အင်အား 1,000 ကျော်နဲ့အင်အားကောင်းတဲ့ BGF KNA ကို KNU နဲ့စစ်တပ်ကပါဓာတ်ရိုက်ပိပကဖြစ်ပွားရန်စံနှမ်းရှိကြောင်း USIP ကဆိုပါတယ်ဆက်လက်ပြီးဓာတ်မှန်တင်ဆက်ပေးခြင်းတဲ့တရင်ကတော့ရန်ကုန်မျိုးလဲကောင်းတဲ့မျိုးနယ်အများပြားမှာစမှုတံဥပဒေကိုကြောင်းပြ၍နေမြေကန်ဆေးရရှင်တဲ့အုပ်ချုပ်ရေးအဖွဲ့များကလူငယ်များရဲ့မိဘများထံငွေငင်းမှုများကြီးကျယ်ဖြစ်နေတဲ့တရင်ကိုတင်ဆက်ပေးခြင်းပါတယ်ရန်ကုန်မျိုးလက်ကောင်းတဲ့မျိုးနယ်များပြားမှာစမှုတံဥပဒေကိုကြောင်းပြပြီးမျိုးနယ်စကောင်းစီရာရှိတဲ့အုပ်ချုပ်ရေးအဖွဲ့များကလူငယ်များရဲ့မိဘများထံငွေငင်းနေမှုများအကြီးအကျယ်ဖြစ်ပွားနေကြောင်းရန်ကုန်မျိုးမှပြည်သူများကပြောဆိုကြပါတယ်။ရန်ကုန်တိုင်းအစိမ့်မျိုးနယ်ရှေးကျုံကုန်းရက်ကွက်မှာအုပ်ချုပ်ရေးမှုစော်တူပုတ်ခေါ်စော်ဝင်းလွင်ကစမှုတံအပတ်စဉ်တည်ခေါ်ယူစဉ် AB လာကလည်းစမှုမထမ်းလို့တဲ့လူငယ်များရဲ့မိဘများထံမှတဦးလျင်ငွေကျပ်3သိန်းရယူခဲ့ပြီးစမှုမထမ်းစီရဲ့လုံဆောင်ပေးတယ်လို့ဆိုကငွေများလိုက်လံတောင်းခံခဲ့ကြောင်းစမှုတံအပတ်စဉ်တည်ခေါ်ယူတဲ့ယခုမေလမှာလည်းရက်ွက်တွင်လုပ်ငန်းများရဲ့စည်ရင်းတဲ့ဓာတ်ပုံများကိုရယူပြီးတိန်တက်တဲ့အစဉ်စမှုမထမ်းလို့ပါကငွေကျပ်3သိန်းပေးရမယ်လို့ဆိုကတောင်းခံခဲ့ကြောင်းသိရပါတယ်။အရှိချုပ်ကုံရက်ွက်ဝါရှော့နှစ်မှာနေတဲ့အုပ်ချုပ်ရေးမှုဇော်ထူးပုတ်ခေါ်ဇော်ဝင်းလင်ကစမှုတံအပတ်စဉ်တည်ပထမအကြိမ်မှာလဲစမှုတံကိစ္စနဲ့လုပ်ငန်းတူကိုငွေကျပ်3သိန်းချက်တောင်းပါတယ်။စမှုတံအပတ်စဉ်နဲ့ဒုတိယတော့မှာလဲလုပ်ငန်းတွေကိုစည်ရင်းတဲ့ဓာတ်ပုံတွေရယူပြီးတော့တက်ပြေးမလုံးနဲ့ပြောပြီးငွေ3သိန်းလိုက်တောင်းမြန်တယ်။ငွေပေးရင်6လလောက်တော့စတဲ့လိုက်ဆရာမလို့ပဲအေးစစ်စစ်နေလို့ရမယ်ဆိုပြီးငွေလိုက်ညက်ပါတယ်လို့ဒေသနေပြည်သူတအူးကပြောဆိုပါတယ်အလားတူပင်ရန်ကုန်မြို့လက်ကောင်မှာရှိတဲ့ငွေကြေးချမ်းသာသူအများစုရှိအောင်ပစွန်တောင်ဘိုးတထောင်ကျောက်တတာဗဗဲတန်းမြို့နယ်များမှာလည်းမြို့နယ်စကောင်းစီဘွဲဝင်ရရှိဗိုလ်မှူးများနဲ့ရက်ွက်အုပ်ချုပ်ရေးဘွဲများပေါင်းကစမှုတံဥပဒေအကြောင်းပြငွေကြေးတောင်းခံညှိနှိုင်းမှုများကြီးကျယ်ဖြစ်ပွားနေကြောင်းသိရပါတယ်အထူးသဖြင့်ပြည်ပနိုင်ငံများမှာပညာသင်ကြားနေတဲ့လူငယ်များရဲ့မိဘများငွေကြေးချမ်းသာသူများအဓိကပြတ်မှတ်ထားခံနေရပြီးစမှုတံအပတ်စဉ်နှစ်မှာမဲပေါက်တည်ဟုဆိုကပြည်ပမှာပညာသင်နေတဲ့တာတူစမှုမထမ်းရစေရတော့ငွေကျပ်325သိန်းပေးလိုက်ရကြောင်းသိရှိရပါတယ်။စမှုတံအပတ်စဉ်တင်းတဲ့နှစ်တုန်းကသက်ဆိုင်ရာရက်ွက်တွေတဲ့အချမ်းသာဆုံးလူတွေရဲ့ဇယင်းကိုရက်ွက်အုပ်ကြီးတွေကမျိုးနဲ့ကိုတင်ပြပြီးတော့လှူစားသွားကြတာပါ။ဇယင်းပါလို့ငွေပေးလိုက်ရတဲ့သူတွေအများကြီးပဲ။သူတို့ဒီကပြတ်မှတ်ကအမေရိကန်၊အင်္ဂလန်၊အော်စီတို့လိုနိုင်ငံကြီးတွေမှာပညာတွားရောက်သင်ကြားနေတဲ့ဒါသမီးတွေရှိတဲ့ချမ်းသာတဲ့သူတွေကိုပြတ်မှတ်ထားတာ။အပတ်စဉ်တင်းတဲ့တုန်းကဆိုရင်စီးပွားရေးသမားတအုပ်ကသူသားနဲ့ဦးအင်္ဂလန်မှာကျောင်းတက်နေတာအတွက်ငွေကျပ်300ချီပေးလိုက်ရတယ်။သူသားနဲ့ဦးစလုံးစစ်မှုထမ်းဖို့မဲပေါက်တယ်ဆိုပြီးငွေညှစ်သွားတာ။အပတ်စဉ်နဲ့မှာလုပ်ငန်းရှင်တအုပ်ရဲ့သားကစစ်မှုထမ်းဖို့မဲပေါက်တယ်။စစ်မှုမထမ်းခြင်းရင်325သိန်းပေးဆိုပြီးတောင်းသွားတယ်လို့အဆိုပါဖြစ်စဉ်ကိုသိရှိရတဲ့စီးပွားရေးသမားတအုပ်ကရှင်းပြပါတယ်။
လက်ရှိစစ်မှုတွေအပတ်စဉ်တုံးတွဲရန်ကုန်မြို့လဲကောင်များမှာစစ်ပွဲဤသမားများရဲ့တားများစစ်မှုမထမ်းစေရေးအတွက်ဝင်ငွေမှုများဇက်တိုက်ဖြစ်ပွားနေကပေါက်ဈေးနှုန်းများမြင့်တက်လာကြောင်းငွေကြေးချမ်းသာသူများရဲ့တားများစစ်မှုမထမ်းလို့ပါကငွေကျပ်3,500တိတောင်းခံလာကြောင်းသိရှိရပါတယ်လူမျိုးကြပါတာကြစီးပွားရေးသမားချမ်းသာတဲ့သူတွေဆိုရင်သူတို့သားတွေတို့ငွေကပို့တောင်ပေးရတယ်။ငွေပေးရပေမဲ့အတန်မထွက်ဒရင်မကြရတာကငွေညှစ်ခံရတဲ့သူတွေကချမ်းသာတဲ့စီးပွားရေးသမားတွေဖြစ်တဲ့ပြင်အများစုကဘာသာကြားတွေဖြစ်လို့ပါ။အကူကအာဏာသိမ်းမှုကြားလာလေစီးပွားရေးထိခိုက်တဲ့ပြင်ဂုံစင်းနှုံးတက်မှုတွေကြောင့်မပြေလည်တော့တဲ့အတွက်ကြက်တဲနေတဲ့သူတွေကအများစုဖြစ်လာတယ်။အရင်ငွေကလည်းမလဲတော့စစ်မှုထံပတ်စင်တုံးတော့နာမည်ပါလို့ငွေညှစ်ခံရသူတွေတန်ထွက်လာတော့မှပတ်စင်တင်းတဲ့နှစ်တုန်းကငွေညှစ်ခံရထားတဲ့တရေတွေလည်းခုမှရင်ပွင့်လာကြတာလို့ရန်ကုန်မြို့လဲကောက်မှာနေထိုင်တဲ့စီးပွားရေးသမားတဦးကရှင်းပြပါတယ်။စကောင်းစကားတော့စစ်မှုထံဥပဒေနဲ့ပတ်သက်ပြီးငွေကြေးတောင်းခံမှုများအတွက်တိုင်ကြားနိုင်တယ်လို့ဆိုတော့လေငွေကြေးချမ်းသာသူများမှ၎င်းတို့ရဲ့သားများစစ်မှုမထမ်းရရေးအတွက်လှုံ့ဆော်ခြင်းဖြစ်တာကြောင့်မတန်ရဲကြကြောင်းသိရပါတယ်။တရေတွေကသူတို့သားတွေစစ်မှုမထမ်းစေချင်တာလေဘယ်တန်ရဲမလဲကြိတ်ခံရတာပဲ။မွတ်စလင်တရေတွေလည်းတော်တော်များများပါတယ်။အဲဒီလိုငွေညှစ်ခံရတဲ့အထဲမှာလို့UMSCCI မှာစူပါရီသမားတဦးကဆိုပါတယ်။စကောင်းစကား AB လာမစတင်၍စစ်မှုထံပတ်စင်များလာစင်ခေါ်ယူနေပြီးအပတ်စင်တကူးလျင်လူ 9,000 ခေါ်ယူလျက်ရှိကြောင်းစကောင်းစကားထုတ်ပြန်ထားပါတယ်။နောက်တစ်ထပ်မှတင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့စကိုင်းရွှေဖို့ခရိုင်ချင်းဆက်လမ်းမိုင်းမှာငွေကြေးတောင်းခံနေတဲ့စစ်သားများကိုတိုက်ခိုက်မှုစစ်တပ်ဘက်မှ10ဦးထပ်မံနဲ့တင်ဆုံးဆိုတဲ့တဲ့ရင်ကိုတင်ဆက်ပေးခြင်းပါတယ်။စကိုင်းတိုင်းစကိုင်းရွှေဖို့ခရိုင်ချင်းဆက်လမ်းမိုင်းမှာငွေကြေးတောင်းခံနေတဲ့စစ်သားများကိုတိုက်ခိုက်ရာအကြမ်းဖက်စစ်တပ်ဘက်မှ10ဦးထပ်မံနဲ့တင်ဆုံးနိုင်ကြောင်းစကိုင်းမြို့နယ်ပြည်သူ့ကော်မတီဖွဲ့မှတာဝန်ရှိသူတဦးကပြောဆိုပါတယ်။ဒီကနေ့မေလ26ရက်နေ့မနက်7:00ကျော်ခန့်မှာစကိုင်းရွှေဖို့ခရိုင်ချင်းဆက်လမ်းစကိုင်းမုံရွာတန်လန်းစုံ၌လမ်းသွာလမ်းလာခေးသွားပြည်သူများကိုဖမ်းဆီးခြင်း၊ငွေကြေးတောင်းရန်ခြင်းများပြုလုပ်နေတဲ့ဂျမက်စကောင်းစိတ်တပ်သားများကိုတော်လိုင်းရဲဘော်များကတိုက်ခိုက်ခဲ့ကြောင်းသိရပါတယ်။ယင်းဂျမက်စကောင်းစိတ်တပ်သားများကိုတော်လိုင်းတပ်ဖွဲ့များကမိုင်းလေးလုံးနဲ့ဖောက်ခွဲတိုက်ခိုက်ပြီးဒရုန်းဖြင့်ပုံကျဲတိုက်ခိုက်မှုများပြုလုပ်ခဲ့ကာစကားတစီမိုင်းထိမှန်ကဂျမက်စကောင်းစိတ်တပ်သား10ဦးထပ်မံနဲ့လဲကျခဲ့ပြီးတိုက်ဆုံမှုရှိနိုင်ကြောင်းသိရှိရပါတယ်။တေဆုံးသွားတဲ့စစ်သားများနဲ့ဒဏ်ရာရရှိတဲ့စစ်သားများကိုစကိုင်းမြို့ထဲမှာလူနာတင်ရင်များနဲ့လာရောက်တက်ဆောင်သွားပြီးတော်လိုင်းရဲဘော်များထိခိုက်မှုရှိပြန်လည်ဆုတ်ခွာလာနိုင်ခဲ့ကြောင်းသိရပါတယ်။မြို့ဧရိယာတွင်းဆိုတော့တရင်တိကျမထောက်လန်းနိုင်ဘူး။စကွေးဆက်ကောင်ထံမှနဲ့တေဆုံးနိုင်ပါတယ်။ပလက်လန်လဲကျနေတဲ့စကွေးဆက်ကောင်နဲ့ကားကတော့မိုင်းလေးလုံးထိတော့လမ်းပေးလွင့်ကျသွားပါတယ်လို့စကိုင်းမြို့နယ်ပြည်သူ့ကော်မတီဖွဲ့မှတာဝန်ရှိသူတဦးကပြောဆိုပါတယ်။အဆိုပါတိုက်ခိုက်မှုကိုစကိုင်းမြို့နယ်စုံလေးပကပတာဝန်ခံကိုကျိုးဦးဆောင်နဲ့ဖွဲ့နဲ့ပြောင်းလဲခရိုင်ရတနာဘုံဒရုန်းတပ်ဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့ကြောင်းသိရပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလို့ဆုံးထိနားဆင်ခဲ့ကြတဲ့သတင်းပိတ်သက်များကိုကျေးဇူးတူပဲတင်ရှိပါတယ်။နောက်ထပ်ပြည်တွင်းပြည်ပသတင်းတော်လိုင်းဤဘက်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေခင်ဗျာ။